Good evening, ladies and gentlemen. ဒီသင်္ကန်းအစားပြေကျွန်တော် PHP နဲ့ပတ်သက်ပြီးတိထားတဲ့ technique တွေကိုချက်လေ့လာအောင်မယ်နော်။နံပါတ်1ကကျွန်တော် include နဲ့ include once ဒီ function လေးနှစ်ခုကလည်းကျွန်တော်အတုံးအယံဝင်တယ်ဒီ function လေးနှစ်ခုကိုတိထားဖို့လိုပဲ။အဲ့တော့ include နဲ့ include once ဘာကွာလဲကျွန်တော်လက်တွေ့ဒီမှာတစ်ချက်ပြရမယ်။ကျွန်တော်က load the index of php file ရှိတယ်။ကျွန်တော်နောက်ထပ် php file နှစ်ခုတည်ဆောင်မယ်။ right click ထားပြီး php ဆိုပြီးတော့ကျွန်တော်က header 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 တော့ php လို့ပြောမယ်။နောက်ထပ် file တစ်ခုကိုကျွန်တော် right click ထားပြီးကျွန်တော် php file fod folder တော့ php လို့ပြောလိုက်မယ်။ဟုတ်ပြီနော်။header of php ထဲမှာကျွန်တော်လာပြီးတော့ header of php ထဲမှာ html file ကိုတစ်ချက်ရေးချလိုက်မယ်ပြီးရင်တူကိုကျွန်တော်က header ဒီ body အဖွင့်အပိတ် body အပိတ်နဲ့ html အပိတ်ကိုယူလာပြီး footer ထဲမှာထည့်လိုက်မယ်ဟုတ်ပြီနော်ဒီမှာလာထည့်လိုက်တယ်ပေါ့ okay well done ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီ header file ကိုဒီဘက်ကနေလှမ်းဆွဲယူမယ်ဘယ်လိုဆွဲယူမလဲဆိုတော့ကျွန်တော်ကဒီမှာ php အဖွင့်ပြီးရင် in or php အပိတ်ပေါ့မိတ်ဆွေပုံမှန်ရေးနေကြတဲ့အတိုင်းပဲရေးလိုက်မယ်မျက်စိမလဲပါအောင် include include ဆိုပြီးတော့ကျွန်တော်ကဘာလဲဆိုတော့ http ရ header.php ကိုလှမ်းထည့်လိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ကဒီအောက်မှာလာပြီးနောက်ထပ် php အဖွင့်အပိတ်နဲ့ဒီထဲမှာလည်းရေးလို့ရတာနော်ကျွန်တော်မရေးချင်သေးလို့ဒီမှာ live php အဖွင့်ဒီမှာ live php အပိတ်နဲ့ include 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 fod ရ footer.php ဆိုပြီးတော့ include လုပ်လိုက်မယ် include လုပ်ချင်းဆိုတာဘာနဲ့တူလဲဆိုတော့ကျွန်တော်တို့ကအခု header.php file ကိုလှမ်းပြီးတော့ include လုပ်တယ်ပေါ့ include လုပ်ချင်းဆိုတာဒီထဲက file ကောအားတန်ဖိုးအားလုံး copy ကူးလာတယ်ပြီးရင်ဒီထဲကိုလာထည့်တဲ့တဘောပေါ့ဟုတ်ပြီနော်အဲ့လိုလာထည့်လိုက်တဲ့တဘောပဲ include လုပ်တယ်ဆိုတာအဲ့လိုပဲဒီမှာ footer ကို include လုပ်တယ်ဆိုတော့ footer ရဲ့ data အားလုံးကိုယူလာတယ်ယူလာပြီးကျွန်တော်ဒီထဲမှာလာထည့်လိုက်တဲ့တဘောပဲ copy ကူးလိုက်တဲ့တဘောလို့တဘောပေါက်အောင်ဟုတ်ပြီနော်အဲ့ဒါ include လုပ်တာ include လုပ်ချင်းအဖြစ်ကျွန်တော်ကကုတ်တွေအများကြီးရေးရမှာလို့ရောဆိုကြပါတော့ကျွန်တော်ဟို html file တိုင်းမှာ header ရော footer ရောဒါမျိုးတွေအကုန်ပါတယ်အခုကျွန်တော်ကအဲ့ဒါကိုအချိန်ချင်းရေးရမှာလို့ရောတစ်ခေါက်ရေးပြီးတာနဲ့ဒီမှာလာပြီး copy လန်းလန်းခုတ်ယူပြီးတော့သုံးလို့ရတယ်အခုကျွန်တော်လက်တွေ့တည်အောင်လို့နောက်ထပ် body file မှာတိဆောက်လိုက်အောင်မယ် body body.php ဆိုပြီးတော့ body ထဲမှာကျွန်တော်ဘာမှမလုပ်ဘူး h1 tag လေးပဲကျွန်တော်ထည့်ထားမယ် hello brighter brighter mymi မြန်မာလို့ပြောလိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီမှာလာပြီးနောက်ထပ် include ထည့်လို့အောင်မယ် php file အပွင့် php အပိတ်ဒီထဲမှာမှကျွန်တော်ဘာလာရေးမှာလဲ include include ဆိုပြီးတော့ body.php ကို include လမ်းလုပ်မယ်ဟုတ်ပြီနော်အဲ့ဆို include သုံး file ဖြစ်သွားပြီလက်တွေ့လာဆန်းကြည့်အောင်ကျွန်တော်ဒီမှာလာပြီးတော့လာချင်း hello brighter မြန်မာလို့ပြောတယ် right click ထောက်ပြီး view page ဆော့ကိုကျင်ကျွန်တော်တို့ရဲ့ဒီမှာ body အဖွင့်အထိကပထမ php file include လုပ်တာဒီဟာပေါ့နော်ဒုတိယကျွန်တော်တို့ကလာပြီးတော့ကြည့်ကြည့်မယ်ဆိုရင် hello brighter မြန်မာဆိုပြီးတော့သူကကြတော့ body.php ထဲရလာတာတတိယကျွန်တော်တို့ data ကြည့်မယ်ဆိုရင် html အပိတ် body အပိတ်တွေ့မလားအဲ့ကောင်ကတော့ဘယ်ရလာဆိုတော့ကျွန်တော်တို့ရဲ့ hotdy footer ကနေရလာတာနော် okay ပြီနော် well done နော်ဒါက include လုပ်တာ include မှာကျွန်တော်လုပ်ချင်းအဖြစ်ဘာဖြစ်မှာလဲ8 data တွေအားလုံးကို copy ကူးယူပြီးဒီဘက်မှာလာထည့်ထားမှာဟုတ်ပြီနော် include อ่ะเนาะနောက်တစ်ခုကျွန်တော်တို့က include မှာ괴စာ괴ပိနဲ့လည်းရေးလို့ရတယ်ဟုတ်ပြီနောက်တစ်မျိုးကျွန်တော်ပြရမယ်ဒီမှာလာပြီးတော့ file အားလုံးကိုပြန်ဖြတ်လိုက်မယ် php အဖွင့်ပြီးရင် php အပိတ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ include လုပ်မှာ include include ဆိုပြီးတော့ကျွန်တော်ကဘာလို့ include လုပ်မှာလဲဆိုတော့HTTP ရ header.php ကို include လုပ်မယ်ပြီးရင်ကျွန်တော်ကဘာလုပ်အောင်မလဲ include ပဲဟုတ် in array တယ် include ပဲ include include ပဲသူ့ကိုကြောက်ကျွန်တော်က body ကို include လုပ်မယ် body.php ကို and the lux one x include ဆိုပြီးတော့ကျွန်တော်က footer.php ကို include လုပ်လိုက်မယ်ဒီလိုရေးလဲရတယ်ကျွန်တော်အစောကခွဲရတာကြတော့ HTML နဲ့တူရင်ခွဲရခြင်းကပိုပြီးအဆင်ပြေတယ်ပေါ့နော်ဟုတ်ပြီနော်ဒါ include ပေါ့ include ဆိုတော့ဘာတုံးလို့ရတယ်လဲ include မတုံးချင်းဒီ include ပဲပြန်တုံးပါအောင်မယ်မတုံးချင်းဆိုတော့လာပါလားခဏကြာအဲ့တော့ include မှာကျွန်တော်ဘာတုံးလို့ရတယ်လဲဆိုတော့ include include ဆိုတော့ကျွန်တော်ထိုင်လိုက်လာပြီးတော့ header ကို include လုပ်လိုက်တယ်ဒီတိုင်းရင်းလေပြဿနာမရှိဘူးကျွန်တော်တို့ကဒီတိုင်းရေးလဲရတယ် include နောက်မှာ괴စာ괴ပိနဲ့၎င်း괴စာ괴ပိထဲမှာparameter အနေနဲ့ include function ကိုလှမ်းပြီးတော့ဘာလုပ်ပြီးလဲဆိုတော့ header ဆိုတော့ php ကိုလှမ်းပို့ပြီးတယ်ဒီလိုရေးလဲရတယ်နောက်ထပ်ကျွန်တော် include လုပ်မယ်ပါတယ်လေဒီတစ်ခေါက် body ကို include လုပ်မယ် binary မဟုတ်ဘူး body.php ကိုပြီးရင်ကျွန်တော်က include ပဲဒီတစ်ခေါက်ကြရင်လဲ include မှာကျွန်တော်ဟို round bracket နဲ့include ရဲ့function နဲ့ကို footer လမ်းပို့ပေးမယ် footer.php ဆိုပြီးတော့ဒီလိုလာပြီး include လုပ်လဲပြဿနာမရှိဘူးအားလုံး up and running အလုပ်လုပ်တာကိုမိတ်ဆွေတို့တွေ့ရလိမ့်မယ်โอเคနော်
ဒီနည်းနဲ့တုံးလို့ရတယ်လို့ကျွန်တော်တို့က include once ကိုလည်းတုံးလို့ရတယ် include once ဆိုတော့ကျွန်တော်မှာတစ်ချက်ပြောပြမယ် include include once c1 include once လို့တုံးပြီးတော့ကျွန်တော်တို့လမ်းရေးတယ်အစောက include လို့ရေးရနော်အခုက include once လို့ကျွန်တော်ရေးတာဟာဒါတော့ php ကို include once လုပ်မယ်ပြီးရင်ကျွန်တော်က include include once c1 ဆိုပြီးတော့ body.php ကို include once လုပ်မယ်အဲ့ဒီဘောတိုင်းမှာကျွန်တော်က include once ဆိုပြီးတော့ footer.php ကိုလည်း include once လုပ်မယ်ပြီးရင်ကျွန်တော်တို့မှာလာပြီးတော့ refresh လုပ်ရင်လည်းအားလုံး app running အဆင်ပြေနေတယ် inspect element view page source ကိုကျင်ရင်လည်းအားလုံး app running ဖြစ်နေမယ်မှာ body အဖွင့် body အပိတ်လေးကဒီမှာနော်ပျောက်နေလို့မိတ်ဆွေစိတ်ကြရနေမှာဆိုလို့okay and include once မှာလည်းဘယ်လိုရေးလို့ရတယ်လဲဆိုတော့ဒီမှာ round bracket နဲ့ထားပြီးတော့ include once မှာကျွန်တော်တို့က header.php လို့ရေးလို့ရတယ်လို့ဒီအောက်မှာလည်းကျွန်တော်တို့က include once မှာနောက်က round bracket နဲ့လာပြီးတော့body.php လို့ body body.php လို့ရေးလို့ရတယ်အောက်မှာတော့ကျွန်တော် round bracket မပြောင်းတော့ဘူးအားလုံးအတူတူပါပဲ include once နဲ့ includes နဲ့နော်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ပြောစရာရှိရဒါဆိုရင်မိတ်ဆွေတို့ကတတိထားမိလိမ့်မယ် include လို့လည်းရေးလို့ရတယ်ဟုတ်ပြီနော်ငါတို့က include လို့လည်းရေးလို့ရတယ်ဒါမှမဟုတ်ဘဲနဲ့တို့က include include once လို့လည်းရေးလို့ရတယ်အဲ့နှစ်ခုကဘာကွာလဲလို့မိတ်ဆွေတို့မေးစရာရှိတယ်ဟုတ်ပြီနော် include ကကြတော့ကျွန်တော်တို့က file တစ်ခုကိုကျွန်တော်လှမ်းခေါ်ပြီဆိုရင်ဟုတ်ပြီနော်ဒီ file ကိုလှမ်းခေါ်ပြီဆိုရင်ကျွန်တော်ကအချိန်ချင်းခေါ်တဲ့သဘောရှိတယ်ရှိပြီးသားဆိုရင်ရှိပြီးသားလည်းထပ်ခေါ်တယ်မရှိသေးလည်းထပ်ခေါ်တယ်နော်မရှိသေးလဲလမ်းခေါ်ပြီးတယ် include once ကကြတော့တစ်ချိန်ပဲကျွန်တော်တို့ထည့်ပေးတာတော့ရှိပြီးသားဆိုရင်နောက်တစ်ချိန်ထည့်ပေးခြင်းမရှိဘူးဘောနော် include once ကကြတော့အဲ့တော့ include နဲ့ include once ပါကွာလဲ include ကကြတော့ကျွန်တော်တို့အချိန်ချင်းအလုပ်လုပ်တယ်သူ့နှစ်ချိန်သုံးရင်နှစ်ချိန်ဟော include လုပ်ပေးလိမ့်မယ် include once ကကြတော့တစ်ချိန်ပဲကျွန်တော်တို့အလုပ်လုပ်မယ်နှစ်ချိန်သုံးလဲရှိပြီးသားဆိုရင်ကျွန်တော်တို့ကသူကထပ်ပြီးတော့ loading လုပ်ခြင်းမရှိဘူးဘောနော် okay okay လောမဖြစ်ပါဘူး okay ပါတော့အဲ့တော့နောက်ဆုံးကျွန်တော်တို့နောက်တစ်ခေါက်တုံးကြည့်လိုက်မယ်တုံးပြီးတော့ကျွန်တော်နောက်တင်ကန်တာတစ်ခုဆက်မယ်နော် add dot က include include ဆိုပြီးတော့ကျွန်တော်ကပါလဲ header.php ကိုခေါ်လိုက်မယ်အဲ့မှာဒီမှာတစ်ခါတည်းတွဲရေးလဲရတယ်ကျွန်တော်ခွဲရေးပြမယ်အောက်မှာလာပြီးတော့ဒီ php နောက်တစ်ခါအဖွင့်ပိတ်တစ်ခုတည်ဆောက်မယ်ဒီမှာလာပြီး php အဖွင့်ပြီးရင် php အပိတ်အဖွင့်ပိတ်ကြရမှာမှာကျွန်တော်နောက်ထပ် include တစ်ခုထပ်လုပ်မယ် include တခု include once တုံးလဲရပါတယ် include once ဆိုပြီးတော့ကျွန်တော်ကပါပါခေါ်ပေးမလဲဆိုတော့ body.php ကိုခေါ်ပေးမယ်။ဘယ်နည်းနဲ့ရေးရရရနော်။ round bracket ပါပြီးရေးရတယ်။ round bracket မပါပဲရေးလဲရတယ်။ include နဲ့ include once ကတော့တစ်ထပ်တည်းတူညီခြင်းမရှိဘူး။ဒါတော့မိတ်ဆွေတို့နည်းနည်းတတိထားပါ။ဒီမှာကျတော့ကျွန်တော် include include ကိုမှ round bracket မထည့်ဘဲနဲ့ကျွန်တော်က footer.php ကိုလမ်းခေါ်ထားမယ်။ပြီးရင်ကျွန်တော် refresh လုပ်ပြမယ်။ဟုတ်ပြီနော်။ပုံမှန်အတိုင်းပဲအားလုံး app running အဆင်ပြေနေတယ်။အဲ့ဒါဘာလို့ဒီလိုခွဲရတာလဲဆိုတော့တစ်ခါလေကျွန်တော်တို့ကဒီထဲမှာhtml code တွေလာပြန်ရေးခြင်းနဲ့ h1.iammr.wifer ဆိုတော့ wifi လို့ပြီးလိုက်မယ် wifi ကိုလာ okay what the ပြီးရင်မှာလာပြီးတော့ကျွန်တော်လာရင်လွတ်လွတ်လပ်လပ်ရေးလို့ရတယ်ဒါမှမဟုတ်ဘယ်နဲ့ကျွန်တော်တို့ကဒီထဲမှာလာပူးမှာလွတ်လွတ်လပ်လပ်ပြီး html code တွေကိုလာရေးလို့ရတယ်เนาะ php အဖွင့်ပိတ်ရဲ့အပြင်မှာသူစိတ်ကြိုက်ရေးချလို့ရပြီเนาะဒီဟာကိုကျွန်တော်အထဲမှာလာရေးကြည့်ပါလားပြဿနာတက်လိမ့်မယ်ဒီမှာဘာကုတ်လဲဆိုပြောလိမ့်မယ်เนาะအပြင်မှာရေးရင်တော့စိတ်ကြိုက်ရေးလို့ရပြီအဲ့ဒါခွဲရေးရင်အာတာချက်ပေါ့ဒါဆိုမိတ်ဆွေတို့တိအောင်ကျွန်တော်တစ်ချက်ထပ်ပြအောင်မယ်ဒီလိုရင်းရောကျွန်တော်မရအောင်လာလို့မိတ်ဆွေပြင်မယ်ဒီလိုရေးလဲရရမှာလာပြီးဒီကြားထဲမှာကျွန်တော် html code ကိုထပ်ထည့်ခြင်းနဲ့ဆိုရင်ဒီမှာလာပြီး h1 ဆိုပြီးလာထပ်ထည့်မယ်လူအလုံးမလုပ်တော့ဘူးတက်မလား h1 ဆိုပြီးတော့ hello လို့ပြောလိုက်တာ ਨੇ ပြက်တနာဘာဖြစ်နေလဲဆိုတော့ h1 or html tag တွေကို php နဲ့တွဲရေးရဆိုအမားတွေအကြိုက်ပြနေတယ်ဟုတ်တယ်နော်ဒီလိုမပြသေးခြင်းကျွန်တော်ခွဲပြီးရေးလို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီမှာလာပြီး echo ဆိုပြီးတော့ html code တွေကို echo ထုတ်လို့ရ php က handling လုပ်နိုင်တယ်နော် h1 i am wifi ပေါ့နော်ပြီးမှ h1 ကိုလာပိတ်ဒါဆိုရင် php က handling လုပ်ပေးမယ်ဒီနည်းနဲ့ရေးရမှာပေါ့ဒီနည်းနဲ့ရေးရတကြောင်းလဲဆိုရင်ပြက်နာမရှိဘူး html code တွေအများကြီးဒီနည်းနဲ့ရေးရမယ်ဆိုကျွန်တော်တို့ပြက်နာအကြီးတက်သွားလိမ့်မယ်နော် okay ဒီတင်ကန်းတော့တော့ပါပဲကျွန်တော် include နဲ့ include once ကိုသင်ပေးခဲ့တယ် include once ကတော့တစ်ချိန်နဲ့ loading လုပ်မယ် include ကတော့ရှိပြီးသားလဲ loading ပြန်လုပ်နိုင်မယ် include once ကရှိပြီးရင် loading မလုပ်တော့ဘူးတိတ်ချက်နှိမ့်ချကြတော့ကျွန်တော်တို့ဘာကွာဟာချက်ရှိလဲ include နဲ့ include once က round bracket နဲ့တုံးလို့ရတယ်လို့ဒီတိုင်းနဲ့ရေးချလို့ရတယ်တပည့်ကုန်းနေပဲเนาะအဲ့တော့ကျေးဇူးအများကြီးတင်ပါတယ် wifi ကိုတော့ပါ santisco.org ပါ